Rose Reaction Channel လေးကနေကြိုဆိုလိုက်ပါတယ်။ဒီနေ့အတွက်စီဝင်စားစရာသတင်းလေးတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်ရှင်။ ကျမနဲ့အတူလိုက်ပါကြည့်ရှုကြဖို့နှွေးထွေးစွာဖြင့်ဖိတ်ခေါ်လိုက်ရပါတယ်ရှင်။အခုတင်လေတစ်ချက်ရှူသွင်းလိုက်တိုင်းကိုယ်စုပ်တဲ့ကိုအစိမ့်ငွေတွေတက်ရက်ရောက်သွားတယ်ဆိုတာတင်သိပါသလားမင်္ဂလာပါရှင်ဒီရက်ပိုင်းရန်ကုန်နဲ့မင်္ဂလာနိုင်ငံအနှံ့မှာစံချိန်တင်ဆိုးရွားနေတဲ့လေထုညစ်ညမ်းမှုဟာတာမန်မြူနင်းတွေမဟုတ်ပါဘူးဒါဟာတင့်မိသားစုရဲ့ကြမ်းမာရေးကိုချင်းချောက်နေတဲ့တိတ်တဆိတ်လူသက်သမားမှာဒါကြောင့်ကိုချီရတဲ့သူလေးကိုဘလို့ကာကွယ်မလဲဆိုတာဒီဗီဒီယိုလေးမှာအဆုံးထိကြည့်သွားဖို့အကြံပေးခြင်းပါတယ်ဒီအမုံအမွားတွေကို PM 2.5 လို့ခေါ်ပါတယ်။စပိန်မွေးထက်အစာပေါင်းများစွာတင်းငယ်တွေအတွက်အဆုတ်ကနေတစ်ဆင့်သွေးကြောတွေတဲ့အထိတိုက်ရိုက်ဝင်ရောက်နိုင်ပါတယ်။ရှူမိတဲ့အခါချက်ချင်းဆိုသလိုမျက်စိဆက်တာလေချောင်းနာတာနှာစေးချောင်းဆိုတာတွေဖြစ်လာတတ်ပါတယ်။ပိုဆိုးတာကရေရှည်မှာပန်းနာရင်ကျက်နှလုံးယောဂအဆုတ်ရောင်ယောဂနဲ့လေဖြတ်တဲ့အထိဘေးထွက်ဆိုးကျိုးတွေအပြင်းထန်ခံစားရနိုင်ပါတယ်။အဆိုးဆုံးထိခိုက်နိုင်တာကတော့ကျမတို့ရဲ့ကလေးငယ်တွေပါပဲသူတို့ရဲ့အဆုတ်လေးတွေကဖွံ့ဖြိုးဆဲဖြစ်တဲ့အတွက်ဒီအစိမ့်ငွေတန်ကိုလူကြီးတွေထက်ပိုပြီးခံစားရပါတယ်မိဘတွေအနေနဲ့အခုရက်ပိုင်းမှာကလေးတွေကိုအပြန်ထွက်စော်တာပန်းချန်သွားတာတွေကိုလုံးဝခွင့်မပြုပါနဲ့အိမ်တကာပြတင်းပေါက်တွေကိုလုံးအောင်ပိတ်ထားမှာတတ်နိုင်ရင် air purifier လေးတန်းဆက်သုံးပေးပါမရှိရင်တော့အိမ်တွင်းမှာဖုံမထအောင်နေထိုင်ပြီးခလေးတွေကိုရေများများတိုက်ပေးဖို့မမေ့ပါနဲ့။ကြာဆိုရင်မဖြစ်မနေယုံသွား၊ကြောင်းသွား၊တင်တန်းသွားနေရတဲ့သူတွေကတော့ဘယ်လိုလုပ်ကြမလဲ။အိမ်မှာနေလို့မရတဲ့သူတွေအတွက်ဆောင်ရန်ရှောင်ရန်တွေကိုအခုဆက်ပြောပြပေးပါမယ်။ပထမဆုံးရှောင်ရန်ကတော့တာမန် surgical mask ခွဲစိတ်ခန်းသုံး mask အပြာရောင်လေးတွေက PM 2.5 ကိုမကာကွယ်နိုင်ပါဘူး။ဒါကြောင့်အဲ့ဒါတွေတက်မဲ့အစား N95 သို့မဟုတ် KN95 mask တွေကိုဒါမထစ်မနေတက်စင်ပါဒုတိယအချက်မနက်စောစောလေထုပိုညစ်ညံတက်လို့မနက်ပိုင်းအပြင်မှာလမ်းလျှောက်တာပြေးတာလေ့ကျင့်ခန်းလုပ်တာတွေကိုလုံးဝရှောင်ခြင်းပါဆောင်ရန်အနေနဲ့ကားမတိုင်မှာစောင့်တာမျိုးထက်တက်နိုင်တဲ့ညလေလုံတဲ့နေရာမှာနေပါအဖေကနေအိမ်ကိုပြန်ရောက်တာနဲ့ချက်ချင်းမျက်နာတစ်လက်စေးအဝတ်စားလဲလေပါခန္ဓာကိုယ်ထဲကအစိတ်အသောက်တွေပြည့်စည်ဖို့ရေမြဲမြဲတောက်ပြီးဗီတာမင် C ပါဝင်တဲ့ကမ်မလာသည်လိမ္မော်သီးစားရဲ့အသည့်အနှံတွေကိုပို့ပြီးစားပေးပါလေဒူးညဉ့်ဉန်းမှုကချက်ချင်းမသိတာပေမဲ့ရေရှည်မှတိကျပေါက်ဒုက္ခပေးမဲ့အရာပါဒါကြောင့်မလိုအပ်ပေအပြစ်မထက်တာအကောင်းဆုံးပါပဲရှင်တင်းချစ်ခင်ရသူတွေမိသားစုဝင်တွေလည်း DNDA ကိုသိရှိပြီးကြိုတင်ကောက်ွယ်နိုင်အောင်ဒီဗီဒီယိုလေးကို share လုပ်ပြီးမျှဝေပေးသွားပါအောင်ရှင်။နောက်ထပ်အရေးကြီးတဲ့သတင်းတွေကျမ်းမာရေးဘူးတုဒတွေအတွက်ကျမတို့ channel ကို subscribe လုပ်ထားဖို့မမေ့နဲ့နော်။အားလုံးပဲဘေးကင်းချမ်းသာကြပါစေရှင်။